public voice television PVTV ရဲ့ပြည်သူလူမျိုးငယ်အစီအစဉ်ကကျွန်တော်တို့6လအတွင်းမှာကျွန်တော်နိုင်ငံကြီးဘလောက်ပြည့်စုံသွားတယ်လဲလူတွေဘလောက်ဒုက္ခရောက်ကုန်တယ်လဲ live PVTV စီစဉ်ကြတော့ဘယ်မှာဒါကိုပြမြောက်ဖို့အတွက်ကဒီတော့ဦးစားပေးလုပ်သွားမယ်အကြောင်းအရာတွေကဘာညာဖြစ်လို့ဖြစ်တာဘူးတော့လေလာလူတွေကိုအစီအစဉ်လဲဒီဦးစားပေးတော့လုပ်အဲ့ဒီ foundation ကိုစာလုပ်တာမှာဒီမြင့်ကြီးကိုတာပြီးတော့ထောက်ခံတဲ့စုစမ်းမှုရှိတယ်။အဲ့ဒါကလည်းဒီစာကျေးဇူးပြုတဲ့တည်ရှိပါရှင်။ကျမ်းပတ်ဆေဆူကလက်နက်ကြီးဝေးပြီးဒီကြောင်ကနေပါတိုက်ခတ်မှုတွေလုပ်နေရကြောင်းဒေသခံအရသာပြည်သူတွေဟာအိုးအိမ်ဆုံးခွာပြီးထွက်ပြေးနေကြပါတယ်။လက်ရှိကင်နီပြည်နယ်ရဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ကင်နီအမျိုးသားတူတက်ရေးပါတီ KNPP ရဲ့ဗဟိုကော်မတီဝင်ကင်နီပြည်နယ်အတိုင်းဝန်ခံကောင်စီ KSCC ရဲ့ပြောရေးဆိုခွင့်ရှိသူဦးအောင်စံမြင့်နဲ့ပြည်ဆောင်မြင့်တောင်းမှာပဲဖြစ်ပါတယ်။ဆရာမင်္ဂလာပါရှင့်။ဟုတ်ကဲ့။အခုပထမအောင်ဆုံးသိချင်တာကဒီ January 9ရက်တည်းကစတင်တိုက်ပွဲကြောင့်အခုဆိုရင်တိုက်ပွဲက4ရက်ဆက်တိုက်ဖြစ်နေပေါ့နော်။ပြီးတော့ပြည်နယ်တစ်ခုလုံးအတိုင်းအတာနဲ့စစ်ရှောင်ပြည်သူကဘယ်လောက်ထိရှိနေပြီလဲရှင်။ဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်တို့ဒီပြည်နယ်ရဲ့လူဦးရေထက်ဝက်ကျော်ကစစ်ရှောင်ဖြစ်သွားတာပေါ့နော်။ဆိုတော့အရင်ကစစ်ရှောင်ဦးရေက3,000ဝန်းကျင်ကနေမှအခုကတော့3,900ကျော်လောက်ဖြစ်သွားပြီ။နောက်ပြီးတော့မှတခြားပြည်နယ်နဲ့မျိုးရာတွေကိုလည်းဒီတိတ်ဆောင်သွားတဲ့လူတွေလည်းအများကြီးရှိသွားပြီပေါ့နော်ဆိုတော့မနေ့ကအရာဆိုလို့ရှိရင်ကျွန်တော်တို့ဒီစီဇိုင်ပေါ့နော်ဒီရှမ်းပြည်ဘက်စီဇိုင်တို့ဘာလို့ဘက်မှာလောမှာ1,000ကျော်ပေါ့နော်1,000ကျော်1,000ခွဲနီးပါးလောက်ရောက်သွားပြီပေါ့ဆိုတော့ဒီမနေ့ညကလည်းစစ်ကောင်စီကလေရင်နဲ့စီးနေပေါ့နော်မနေ့ညနေ့ကလည်းဒီ9ခါလောက်ပေါ့ဘုံကျဲတိုက်ခိုက်တာတွေရှိတဲ့အတွက်ထပ်မံပြီးတော့မှကျွန်တော်တို့စစ်ရှောင်တွေလည်းရှိလာအောင်မဲ့အခြေအနေရှိပါတယ်လို့အဲ့ဒါလေးကိုကျွန်တော်တို့ပြောပြချင်တာ။လက်ရှိတိုက်ပွဲအခြေအနေလေးလည်းပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ဟိုကကျွန်တော်တို့တည်ကြတဲ့အတိုင်းပေါ့ဒီ Greeny ပြည်နယ်ထဲမှာတော့ဒီသမိုင်းတင်ရမယ်နေ့ကတော့2ရက်လောက်ဖြစ်သွားပြီပေါ့နော်။ဒီပထမကတော့ဒီ Christmas ဒီအကျိုးနေ့ပေါ့ဒီဇင်ဘာ24ရက်နေ့ဒီဖရူဆိုဒီမူဆိုကျေးရွာနေမှာလူကြီးလူငယ်ဒါမီကလေးပါဝင်ပါတော့လူ40ကျော်ကိုကျွန်တော်တို့အစူလိုက်ပြုံလိုက်မိရှုတတ်တာနဲ့ဒီနှစ်တစ်ကူမကူခင်ညပေါ့နော်ညကလည်းကျွန်တော်တို့ Greeny ပြည်မှာဒါလေရင်နဲ့စပြီးမှတိုက်ခိုက်တာလေစစ်ကောင်စီကဒါလှုပ်ဆောင်ခဲ့တာဖြစ်တယ်အခုကတော့ကျွန်တော်လွယ်ကော်မြို့တွင်ထဲမှာကိုတိုက်ပွဲတွေကပြင်းထန်နေတယ်ဒီမိုင်လုံးတို့ပန်ကန်းတို့ရွာတန်းရှိတို့နောက်ပြီးမှဒီ9မိုင်6မိုင်နော်ဒေါကလိုက်လင်းပေါ့နော်ဘတ်လင်းဒီမော့ဆိုကွင်းနဲ့ကျွန်တော်တို့ရှားတော်ကွင်းတွေဖြစ်တဲ့ဒေါတရှိတို့ဒေါပွေဦးစီတို့နောက်ပြီးမှကျွန်တော်တို့ဒီလွယ်ကော်ဘက်တွေပေါ့ပေါ့နော်ပါဝင်နေမြေအများကြီးမှာပေါ့ကျွန်တော်တို့တပတ်အတွင်းကတော့တိုက်ပွဲဒီတပတ်အတွင်းပေါ့နော်ဒီတိုက်ပွဲကတော့30ကျော်လောက်ဖြစ်သွားခဲ့ပြီနောက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကလည်းမနေ့ကတော့မှကျွန်တော်တို့ခါလာတိုက်တယ်ဆိုတော့ဒီအကျဉ်းကြီး20ထဲမှနည်းပေါ့နော်ရှိသွားပါပြီလို့အခုကတော့တိုက်ပွဲတွေကဒီနေ့စဉ်နဲ့အမျှပေါ့ကျွန်တော်တို့အချိန်မရွေးနေရာမရွေးဖြစ်နေရရှိတယ်စစ်ကောင်စီကတော့တိုက်ပွဲတိုင်းမှာအကြဆုံးတွေများတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကလည်းကျွန်တော်တို့ဒီစစ်ဗျူဟာရပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနေမြေခံနေဖြစ်တယ်စစ်ကောင်စီတပ်တွေကဒီတခြားဒေသကတပ်တွေပြည်နယ်တွေကိုသွင်းလာပြီးတော့မှအစီအေးကောင်တွေပေါ်တဲ့အတွက်ကျွန်တော်တို့ကဒီစီဘက်မှာပေါ့နော်တပန်းသားတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့နဲ့သူတို့နဲ့ကြွာတာကသူတို့ကပြောမယ်ဆိုရင်တော့ဒါအခကျင်းငွေနဲ့ဒါလဆာယူပြီးကျေးစာတက်ဖြစ်တယ်ပေါ့နော်ကျွန်တော်တို့ကတော့ကိုမျိုးနဲ့ကိုပြည်နယ်အတွက်မတရားမှုကိုကျွန်တော်တွန်းလာနေအကြောင်းလို့ကျွန်တော်တို့ရှိမှာကဒီမော်တီဗေးရှင်းပေါ့နော်ဒီငါကြီးစိတ်ကြီးရှိတယ်အော်ဒီမတရားမှုတွေအတွက်နာကြီးစိတ်တွေရှိတယ်။နောက်ဒီအမျိုးသားတန်းတူရေးတရားမျှတရေးဒါကိုပိုင်ပြဋ္ဌာန်းခွင့်ကိုလိုလားတဲ့ဒီဖယ်ရယ်တိဆောက်လိုတဲ့စိတ်ဓာတ်ကလည်းသူတို့တဲ့ပြင်းထန်တဲ့အချက်တွေဒါတွေကကျွန်တော်တို့တိုက်ပွဲတွေကိုအောင်မြင်ဖို့အတွက်တွန်းပို့တဲ့အကြောင်းအရာတွေဖြစ်တယ်ပေါ့နော်။တိုက်ပွဲတွေရဲ့ဥစ္စာပေါ့ကျွန်တော်တို့ဒီသဘောတရားအရာပေါ့နော်ဒီဒါပေါ့ပန်းနိုင်ကိုရောက်ဖို့ကတော့ပေးစားမှုကတော့နည်းငယ်ရှိမှဖြစ်တယ်
အဲကျွန်တော်တို့ဘက်ကလည်းဒီလိုပေးစားတာတွေရှိပါတယ်ဆိုတော့ဟောပေါ့နော်တိုက်ပွဲမှာတန်ရရတာကြာဆုံးတာတော့ရှိပါဒါမဲ့သူတို့ဘက်ကတော့ပုံများပါတယ်ဆိုတော့ဘယ်လိုဖြစ်နေပါစေကျွန်တော်တို့ဒီဟိုပေါ့ကျွန်တော်တို့ပြည်နယ်ကိုကျွန်တော်တို့ထိန်းထားဘူးပေါ့နော်နေနာဘူးကတော့ကျွန်တော်တို့ဒီအာဘယ်လိုပြောမလဲလက်တကမ်းလောက်ပဲပါတယ်လို့အဲအရာလေးကိုပြောချင်ပါဟုတ်ကဲ့အခုလိုမျိုးဒီ white collar မျိုးကြီးတွေပေါ်ကောင်မှဒီလက်နက်ကြီးတွေပြင်တိုက်လေမျိုးတုံးပြီးတော့အချမ်းပဲ CO2 ရဲ့ကျန်းမာရေးလောက်ရအပေါ်ကိုရောဘယ်လိုမျိုးမှတ်ချက်ပေးခြင်းလဲရှင်ကျွန်တော်စစ်ကောင်စီကကျွန်တော်တို့လက်ကော်မျိုးတော့ပါဝင်ပေါ့နော်ဒီ green data အတီးတီးမှာပေါ့လက်နက်ကြီးတွေနောက်အမြောက်တွေနောက်တိုက်လေနေပါအသုံးပြုမှာတိုက်ခိုက်နေတာဟာကျွန်တော်တို့ဒီ time to ပြည်သားတွေနဲ့လူတို့အပေါ်မှာပေါ့နော်အာဏာရှင်တွေရဲ့လောက်ရက်ကိုဒါပေါ်ပေါ်ထင်ထင်ဆောင်ရက်ပြတာပဲဖြစ်တယ်ပေါ့เนาะဟုတ်ဆိုတော့ကျွန်တော်တို့အာတဘောကတော့သူတို့ကအာနာရှင်စံသမားမင်းတို့ငါတို့အချိန်မီစီရင်နိုင်တယ်မင်းတို့အသက်မင်းတို့ဘဝငါတို့လက်ထဲမှာရှိတယ်ဆိုတာကိုပြချင်တာဖြစ်တယ်ဒါမဲ့လည်းဒီနေ့ဒီချိန်ကသူတို့ထင်တယ်လို့တော့ပြည်သူလူထုကခေါင်းငုတ်ခံမဲ့အချိန်မဟုတ်တော့ဘူးဒါကိုကျွန်တော်တို့ပြည်သူလူထုတရားလုံးကအာနာရှင်စနစ်ရဲ့လက်အောက်မှာအသက်ဆက်ရှင်ပြီးနေမလားစနစ်တစ်ခုကိုမြည်လံပြစ်မလားဆိုတဲ့ခံချက်ဆုံးဖြတ်ချက်ကိုသူတို့ဒီလိုရဲဆက်ဆက်လောက်ပြတာတွေကပို့ပြီးမှခိုင်မာသွားစီတယ်လို့ကျွန်တော်ကတော့မြင်တယ်နောက်တစ်ခုကကျွန်တော်နိုင်ငံရေးအရာပေါ့ကျွန်တော်တို့သွားချင်နေတဲ့ Federal Democracy ပြောင်းစုအတွင်းမှာဆိုတော့လူမျိုးတိုင်းတန်းတူရေးပေါ့နော်တရားမြတ်တရေးနဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးကိုအာနာမခွဲပေးခြင်းဘူးဆိုတာကိုဆရာနာရှင်ကဒါလက်တွေ့ပြတာပဲဖြစ်တယ်။အခုဆိုရင်ကျွန်တော်တို့လွယ်ကော်လို့ပေါ့နော်ပြည်နယ်မြို့တော်တွေပေါ်မှာတော့မှလက်နဲ့ကြီးတွေသုံးမျိုးတိုက်တဲ့အပြင်တိုက်လေရင်နေနေပေါ့နော် PRP တိုက်နေတာတွေဟာကျွန်တော်တို့ကတော့ဒါလူသားမျိုးနယ်စုဆိုင်ရာရာဇဝတ်မှုကိုကျူးလွန်တာတွေမကဘူးဒါလူမျိုးသုံးတပ်ဖြတ်မှုတွေပေါ့ဆောင်ရွက်နေတာဖြစ်တယ်လို့ကျွန်တော်ကတော့အဲ့လိုမှတ်ချက်ပြုတယ်နောက်ပြီးမှကျွန်တော်တို့လူသားတူချင်းစီရဲ့အသက်ရှင်ပိုင်ခွင့်ခွင့်ရေးနဲ့လူမျိုးတစ်မျိုးချင်းတိုင်းရဲ့ရပိုင်ခွင့်ခွင့်ရေးတွေကိုနှစ်ပေါင်း80ကျော်ပေါ့နော်ပေါ်ပေါ်ထင်ထင်သူတို့ချိုးဖောက်နေတာလို့ညာဒါကိုကျွန်တော်တို့ကတရားမျှတမှုနဲ့အမှန်တရားအတွက်ပေါ့နော်ကျွန်တော်တို့စေကောင်းစီကိုအေးအေးဆောင်ရွက်နိုင်အောင်တော့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရွက်ကြဖို့လိုအပ်မယ်လို့ထင်ပါတယ်ဆိုတော့အခုကျွန်တော်တို့ Green ပြည်ရဲ့မြို့တော်တွင်မှာပေါ့နော်တိုက်ပွဲတွေဆက်ပြီးမှဖြစ်တယ်စစ်ကောင်စီကလည်းဘုံကျဲတိုက်ခိုက်မှုတွေကိုအရှိန်မချော်ဘူးရှိနေမယ်ဆိုရင်တော့ရေရှည်မှာတော့ကျွန်တော်တိတ်မကောင်းဘူးပြည်နယ်ကတကယ်စစ်မြေပြင်လို့ပေါ့နော်ပျက်စီးယူရင်သွားပြီးတော့မှလူတို့တွေကလည်းငတ်မောခေါင်ပါမှုဒေသတွေကိုအနည်းနဲ့အမြန်ရင်ဆိုင်ရမှာဖြစ်တယ်ဒါကြောင့်မလို့အပြစ်မဲ့ပြည်သူတွေကိုလုံခြုံမှုနဲ့အကာအကွယ်ပေးနိုင်ဖို့အရေးကိုကျွန်တော်တို့အမြန်ဆုံးစဉ်းစားဖို့လိုတယ်နောက်တစ်ဖက်ကလည်းကျွန်တော်တို့စစ်ကောင်စီကြဆုံရေးကိုလှုပ်ဆောင်ရအောင်မှာဖြစ်တယ်လို့တစ်ဖက်ကလည်းကျွန်တော်တို့လူတို့အသက်ရှင်နေထိုင်ရေးနဲ့ဘဝလုံခြုံရေးကိုလှုပ်ရမှာဖြစ်တယ်။ဒါကြောင့်ကုလသမဂ္ဂအပါအဝင်ပေါ့ဒီနိုင်ငံတကာကလူတို့တွေအတွက်ဒီ safe zone တွေပေါ့နော်ကျွန်တော်ဖြစ်ပေါ်လာရေးကိုစစ်အောင်စီစစ်ကောင်စီကိုပေါ့ PRP ဆောင်ရွက်ဖို့လူမဲလို့ကျွန်တော်ကတော့အဲ့ဒါလို့မှတ်ချက်ပြုချင်ပါတယ်ပေါ့ဟုတ်ကဲ့နောက်ထပ်သိချင်တာကဒီစစ်ဘေးရှောင်တွေနဲ့ပတ်သက်ပြီးတော့ NUG အစိုးရနဲ့အဲချိတ်ဆက်မှုတွေလုပ်ဆောင်နေလို့သိရပါတယ်ဘယ်လိုမျိုးချိတ်ဆက်ဆောင်ရွက်မှုတွေရှိနေလဲရှင်။အော်ဟုတ်ကဲ့ဥစ္စာပေါ့ကျွန်တော်တို့ဒီမနစ်တနေ့ကပေါ့နော်ကျွန်တော်ကိုရန်နေညနေကတော့ဒီနေ့အမျိုးသားညီညွတ်ရေးအစိုးရမြင်းကြီးချုပ်ဦးဆောင်နဲ့ဦးဆောင်မြို့မှာအစိုးရဝန်ကြီးတွေလည်းပါတယ်။နောက်ကျွန်တော်တို့ Greenly ပြည်ပေါ်အတိုင်းမကန်ကောင်းစီအဖွဲ့ကောင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးတာတွေလုပ်ခဲ့ပါတယ်။အဲ့ဒီမှာအဓိကကျွန်တော်တို့လက်ရှိပြည်နယ်ထဲမှာနေဆက်မှာပေါ့နော်ဖြစ်ပျက်နေတဲ့စစ်ဘေးရှောင်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရေးပေါ်ကယ်ဆယ်လုပ်ငန်းတွေဘယ်လိုကူးပေါင်းဆောင်ရွက်ကြမလဲဆိုတာကိုကျွန်တော်ပို့ပိလေးလေးဆွေးနွေးကြတာရှိပါတယ်။နောက်ပြီးတော့မှကျွန်တော်ပြည်နယ်အတိုင်းပြည်ကန်ကောင်းစီကလည်းလက်ရှိစစ်ဘေးရှောင်တွေရဲ့အခြေအနေတွေတိုက်ပွဲအခြေအနေတွေကိုအသေးစိတ်ကျွန်တော်ရှင်းလင်းချပြရတယ်။နောက်ပြည်နယ်ရဲ့လိုအပ်ချက်တွေပေါ့နော်။ဒါကိုလည်းတင်ပြခဲ့တာရှိပါတယ်။နောက်အမျိုးသားညီညွတ်ရေးအစိုးရဘက်ကလည်းကျွန်တော်တို့အတက်နိုင်ဆုံးပေါ့။လိုအပ်ချက်တွေကိုဖြည့်ဆည်းသွားပေးမယ်။ပေါင်းဆောင်ရွက်သွားကြဖို့ပေါ့နော်။ဒါတွေဆွေးနွေးခဲ့တာရှိတယ်။အဲ့ဒီနေ့ကတော့ကျွန်တော်တို့ပညာရေး
ကျမ်းမာရေးဝန်ကြီးလူသားချင်းစာနာထောက်ထားရေးနဲ့ပြည်အောင်ရဆိုင်ရာအစီအမံခန့်ခွဲရေးဝန်ကြီးနောက်မှဒါပြည်ထရေးဝန်ကြီးတွေပါတယ်နောက်ကာကွယ်ရေးနဲ့ဤပညာနဲ့ဆက်သွယ်ဝန်ကြီးတွေတက်ရောက်ပါတယ်တက်ရောက်ပြီးမှသူတို့ကလည်းဒီအခမ်းအကဏ္ဍအလိုက်ပေါ့ပြည်နယ်အတိုင်းအတာကောင်စုနဲ့ချိတ်ဆက်ဆောင်ရွက်သွားကြဖို့ဆိုပြီးမှဝန်ကြီးဌာနအနေနဲ့လေဆောင်ရွက်ပေးဖို့အစီအစဉ်တွေလည်းချပြသွားတာရှိပါတယ်ကျွန်တော်တို့အနေနဲ့ကတော့စစ်ပေးရှောင်တွေကပြည်နယ်တိုင်းမှာပေါ့နော်ထပ်မံပေါ်ပေါက်လာပွဲရာတွေရှိတဲ့အတွက်စစ်ပေးရှောင်တွေအတွက်ကျွန်တော်တို့အသက်အန္တရာယ်လုံခြုံရေးနဲ့လူချင်းစာနာထောက်ထားမှုညီတွေကိုကျွန်တော်လုံခြုံနဲ့ဆောင်ရွက်ပေးနိုင်မဲ့ safe zone တွေပေါ့နော်ဒေသတိုင်းမှာပေါ့တိစောက်သွားနိုင်ဖို့ခုနကလည်းကျွန်တော်ပြောသလိုဒီနိုင်ငံတကာကို PR ပေါ့ပေးမဝိုင်းဝန်းဆောင်ရွက်ကြဖို့လိုအပ်တဲ့အကြောင်းကိုလည်းကျွန်တော်သေးစိတ်ဆွေးနွေးတယ်အခုကတော့ဒီစစ်ပေးရှောင်တွေကလေအိန္ဒိယချင်းနိုင်ငံတွေကလည်းဒုက္ခသည်ဖြစ်နေလက်ခံမှုမရှိဘူး။နောက်ပြည်နယ်တွင်းမှာပဲနေရာတွေကိုအထထခါခါပြောင်းရွှေ့ပြီးမှသူတို့ရဲ့နေရာတဲ့ခါကျတော့သူတို့ရဲ့ဘဝလုံခြုံမှုကလည်းမရှိဘူး။နောက်ခုနကျွန်တော်ပြောသလိုဒီလူခွင့်ရင်းနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ right to life ဆိုတဲ့ဒီအသက်ရှင်ပိုင်ခွင့်ခွင့်ရေးကမရှိလို့ရေးတကြီးလိုအပ်နေတာဖြစ်တယ်။ဒါကိုနိုင်ငံတကာကလည်းပြည်တွင်းစစ်ဆိုတဲ့ခေါင်းစဉ်နဲ့ကြည့်ပြီးတော့မှကျွန်တော်တို့ဒီ safe zone ကြီးလောက်လို့မရဘူးဆိုတာမျိုးခေါင်းဆောင်လို့မရပါဘူးဆိုတာလူသားတူချင်းစီရဲ့အခွင့်အရေးဖြစ်တဲ့ဒီ individual right အနေနဲ့ပေါ့ကျွန်တော်တို့ပြည်နယ်နဲ့လူမျိုးတစ်မျိုးရဲ့ collective right အနေနဲ့ပါကြည့်ပြီးတော့မှဒါကိုအရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့ကျွန်တော်တို့ကတော့ဒါဆွေးနွေးခဲ့တာရှိတယ်ဒါနဲ့ပတ်သက်ပြီးတော့မှဒီအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းပြည်ခေါင်းစီကဒီရှိမှာလဲပူပေါင်းချိတ်ဆက်မှုတွေလုပ်နေပါနိုင်ငံတကာနဲ့သက်ဆိုင်သူတွေတောင်းဆိုကြဖို့လဲဆွေးနွေးကြရတာရှိပါတယ်လောလောဆယ်ကတော့ဒီ NUG ဆိုရကတော့ကျွန်တော်တို့လက်တလောပေါ့နော်ဒီပေးရနေစပ်ပဲ့မှာရိတ်ခါကားတွေပို့ပေးတာပေါ့နော်ဒီ KSCC အတွက်အရေးပေါ်ပေးပေါ့နော်ဘာနေပါပေါ့ကျွန်တော်တို့စပြီးမှအမျိုးတွေရှိပါတယ်လို့ဟုတ်ကဲ့ပါရှင်ဒီဒီစင်မာကတော့ငါနေကြောင်းဆောင်တည်းအစုလိုက်ပြုံလိုက်တက်ဖြတ်ခံရတဲ့ဖြစ်စဉ်မှာဒီသူတို့လူကြီးတက်ဖြတ်ခံရတဲ့ပုံမှာအကျဉ်းဖက်စစ်တပ်ဘက်ကိုအမြင်မကြည့်ဘူးလို့ကြားသိရပါတယ်အဲနောက်တစ်ခုဆိုလို့ရှိရင်လည်းဒီတနေ့ကအကျဉ်းဖက်စစ်တပ်ဘက်မှာပုံမှားကျဲသူတို့နဲ့ဒီနေကြောင်းဆောင်တက်ဘက်ကိုပုံကျဲချလိုက်တယ်လို့လည်းသိရပါတယ်အဲဒီတော့သိချင်တာကဒီနေကြောင်းဆောင်တက်ရဲ့သဘောကရောဘယ်လိုရှိနေလဲသူတို့ကရောဒီတော်လန်ရေးဒီအဖွဲ့အစည်းရေးစီကိုပူးပေါင်းလာဖို့ရောအခြေအနေရှိလားဟာဒါလေးလည်းသုံးသပ်ပေးပါအောင်ရှင်အဲ့ဒါကတော့လေကျွန်တော်အနေနဲ့ကတော့သက်ဆိုင်နဲ့ဖွဲ့စည်းနဲ့အများကြီးသက်ဆိုင်ပါတယ်ဖွဲ့စည်းတွေကဒီနေ့ဒီချိန်မှာကျွန်တော်တို့မှန်ကန်တဲ့ဆုံးဖြတ်ချက်နဲ့လုပ်ဆောင်ချက်တွေပေါ့နော်ချမ်းမဆောင်ရဖို့လိုအပ်တယ်နေကြားသောတပ်ဖွဲ့တွေဆိုတာကလည်းကျွန်တော်တို့ရဲ့ greeny တိုင်းသားတွေ greeny ညီကိုတွေ greeny လူမျိုးတွေပဲဖြစ်ပါတယ်ဆိုတော့ဒီနေ့ဒီစစ်ကောင်စီရဲ့လောက်ရကကျွန်တော်တို့ greeny လူမျိုးတွေအပေါ်မှာဒါယုံကြည်မှုမရှိဘူးကျွန်တော်တို့ရဲ့ရပိုင်ခွင့်ခွင့်ရေးတွေဒါတော့ချိုးဖောက်တယ်ရဲဆက်ဆက်ဖိနှိပ်တပ်ဖြတ်တယ်ဆိုတော့ဒါကခုနကျွန်တော်ပြောလို့ကျွန်တော်တို့ကဒီဟာပေါ့လူသားမျိုးနွယ်မှုဆိုင်ရာဆွေးမှုကျူးလွန်ယုံနေမကဘူးကျွန်တော်တို့လူမျိုးတစ်မျိုးဒါလူမျိုးသုံးတပ်ဖြတ်မှုတွေကိုလောက်ပြနေဖြစ်တယ်အဲ့ဒီလူဆိုတော့ကျွန်တော်တို့ဒီညီနောင်နေနေနဲ့ပေါ့နော်ဘာတွေလုပ်တင်တယ်လဲဘယ်လိုဆုံးဖြတ်တင်တယ်လဲဆိုတာတော့တက်ဆိုင်ရာဖွဲ့စည်းနေနဲ့ပဲဆိုင်ပါတယ်လို့ကျွန်တော်တို့ရှင်းပါတယ်သူတို့နေနဲ့ပေါ့နော်ဒီဆရာနာရှင်ကိုကျွန်တော်တို့နေနဲ့အတူတူကပေါင်းဆောင်ရမယ်မပြတ်ဘူးဆိုတာတွေပေါ့နော်ဘယ်လိုနိုင်ငံရေးရစီရဘယ်လိုကြီးကပ်မယ်ဆိုတာတွေကတော့သူတို့တက်ဆိုင်ရာဖွဲ့စည်းနေပဲအများကြီးတက်ဆိုင်ပါလိမ့်မယ်လို့ကျွန်တော်အဲ့လိုပဲချက်ပြချင်ပါတယ်ဟုတ်ကဲ့ပါရှင်ဒီအကျံဘတ်စစ်ကောင်စီကပြည်သူလူထုအပေါ်ကိုအကျံဘတ်တက်ဖြစ်နေတဲ့လောရည်ဒီပေါ်မှာမကြည်နဲ့တာရောပြီးဒီအထက်ရာရှိတွေကဒီအောက်ခြေစစ်သားတွေအပေါ်ကိုပြစ်ဆက်လက်ခတ်ထားတာတွေတော့ပြတ်သက်ပြီးတော့ဒီစစ်ကောင်စီကတည်ပြီးတော့ဟိုထွက်လာခြင်းရတဲ့သူတွေရှိတယ်လို့လည်းသိရပါတယ်အဲ့တော့ဒီလိုပြည်သူရှင်တွေခုလုံးကခြင်းတဲ့သူတွေအပေါ်မှာရောဆရာတို့ရဲ့သဘောထားကပုံများရှိတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့အနေနဲ့ကတော့ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပေါ့နော်ဒီစစ်ကောင်းဆောင်တွေရဲ့လွှမ်းမိုးပူကြတဲ့လုပ်ရက်တွေကိုသိမြင်လာတဲ့လူတွေရှိတယ်လို့ပေါ့ဒီ brain wash အလုပ်ခံရပြီးတော့မှ ideology ပေါ့နော် conscript လုပ်ခံထားတဲ့လူတွေရှိပါလိမ့်မယ်
ဒါကတော့ဘလူပဲဖြစ်ဖြစ်ပေါ့စစ်တပ်ဆိုတာကတော့ပြည်သူလူထုကပေါက်ပွဲလာတာဖြစ်တဲ့အတွက်ပြည်သူအကျိုးပြုဖို့တော့လိုအပ်တယ်ပြည်သူကိုကာကွယ်ပေးဖို့လိုအပ်တယ်ဆိုတော့ဒါအမှန်ပဲဆိုတော့ဒီလိုမျိုးအမှန်ကိုသိပြီးတော့မှကျွန်တော်တို့ပြည်သူရင်ဝင်ကိုခိုးလုံလာမဲ့သူတွေကိုကျွန်တော်တို့ကတော့ယူဆိုတယ်လက်ကမ်းပါတယ်ဒါပေမဲ့ရောက်ရှိလာခဲ့တဲ့လူတွေလည်းလေခုဆိုလို့ရှိရင်ရှိနေပြီဒါလည်းသူတို့အနေနဲ့သိမှာပါရှိမှာရှိပါတယ်ဆိုတော့အမှန်တရားဘက်ကိုယက်တည်ပြီးမှပြည်သူရင်ဝင်ကိုခိုးလုံလာကြဖို့ကိုလည်းကျွန်တော်တို့အနေနဲ့တိုက်တွန်းပါတယ်ဆိုတော့စစ်ကောင်စီလက်အောက်မှာပဲဆက်ပြီးတော့မှသူတို့အနေနဲ့ရှိနေမယ်ဆိုရင်တော့ဒီပြည်သူရဲ့အမုန်းတရားကိုပဲဆက်ပြီးရရှိမယ်အမှန်တကယ်တိုင်းပြည်ကိုကာကွယ်မယ်ပေါ့နော်ဒီစွမ်းရည်ထက်မြက်တဲ့ကျွန်တော်တို့ဒီ professional army ပေါ့စစ်တပ်လည်းဖြစ်လာမှာမဟုတ်ပါဘူးလို့ကျွန်တော်အနေနဲ့ကတော့အဲ့ဒါလိုပဲဒီပြောချင်ပါလေပေါ့ဟုတ်ကဲ့နောက်တစ်ခုသိချင်တာကဒီအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီကတော့သူရဲ့ဒီသတင်းစာရှင်းလင်းပွဲမှာပြည်내အတိုင်းပင်ခံကောင်စီရဲ့အဆက်အသွယ်ချိတ်ဆက်မှုတွေရှိရဲဆိုပြီးပြောထားတာကိုတွေ့ရပါတယ်ပြီးတော့ဆရာတို့အနေနဲ့ဘယ်လိုတွေချိတ်ဆက်ပြီးတော့ဟိုဆောင်ရွက်မှုတွေရှိနေလဲရှင့်ဩကျွန်တော်ကတော့ပြောသွားတာကတော့ကျွန်တော်တို့ဒီပြည်내အတိုင်းပင်ခံကောင်စီတွေကကျွန်တော်တို့ကိုယ်စားလှယ်တွေပေါ့နော်ရွေးချယ်ပြီးမှ NUCC ထဲမှာဆီလွတ်တယ်ဆီလွတ်ပြီးတော့မှကျွန်တော်တို့ဒီ NUCC ထဲမှာဒီ Federal Democracy ပြည်ညင်ကိုအတူတူကပူးပေါင်းရေးဆွဲတဲ့လုပ်ငန်းတွေကိုကျွန်တော်တို့လုပ်တယ်နောက်ပြီးမှဒီ NUCC မှာကျွန်တော်တို့ပူးပေါင်းဆောင်ရွက်ရေးကော်မတီတွေဖွဲ့ထားတယ်အဲဒီမှာလည်းကျွန်တော်တို့အတူတူကဟိုNUCC ဒီ Charter ထဲမှာပေါ့လေကျွန်တော်တို့ကဒီဥရေပြည်အုပ်ချုပ်ရေးတရားစီရင်ရေးဒီကဏ္ဍအနေနဲ့ဂျာကာလာအတွက်ပေါ့နော်ပြည်내ဒီနဲ့ပတ်သက်လာလို့ရှင်ကျွန်တော်ညှိနှိုင်းဆောင်ရွက်တာတွေလည်းရှိပါတယ်။နှိုင်းဆောင်ရွက်ပြီးမှရေးဆွဲတာပေါ့နော်။အားလေးရှိတယ်။အဓိကကတော့ကျွန်တော်ခုနပြောလိုက်တာကဒီ NUCC နဲ့လည်းကျွန်တော်ရှိတယ်။အဓိကကပညာရေး၊ကျန်းမာရေး၊နောက်အုပ်ချုပ်ရေး၊ကာကွယ်ရေး၊နောက်လူသားချင်းစာနာထောက်ထားမှုအခမ်းကဏ္ဍအနေနဲ့ပတ်သက်လို့ရှင်ကျွန်တော်တို့အခမ်းကဏ္ဍလိုက်ပေါ့ဒီတွေ့ဆုံဆွေးနွေးပွဲတွေကျင်းပရဲ့ကျင်းပမှာကျွန်တော်ညီနိုင်ဆွေးနွေးတာတွေလုပ်ပါတယ်လို့အားလည်းဟုတ်ကဲ့အခုနောက်ဆုံးသိချင်တာကဒီ2022ခုနှစ်မှာတော်လှန်ရေးအောင်မြင်မယ်ဆိုပြီးတော့ဒီအမျိုးသားညီညွတ်ရေးအစိုးရရဲ့ယာယီသမရကရောဒီကာကွယ်ရေးဝန်ကြီးကပါမှတ်ချက်ပြုထားတာကိုတွေ့ရပါတယ်နောက်ပြီးတခြားနိုင်ငံရေးဒေတာသုံးသပ်သူတွေကလည်းအထူးခြားမှုတစ်ခုရှိမယ်ဆိုပြီးတော့ဒါဒေတာသုံးသပ်တာတွေတွေ့ရပါတယ်အဲ့တော့ဆရာအနေနဲ့ဒီမြေပြင်အခြေအနေရဒီပုံရောအဘယ်လိုမျိုးမြင်တယ်လဲရှင့်ဆရာအနေနဲ့ပြောချင်ပါတယ်ကျွန်တော်တို့အခုလိုမျိုးပေါ့ဒီ2020နှစ်ခုပေါ့နော်တွဲမှာတော်လန်ရေးအောင်မြင်မယ်လို့ကျွန်တော်တို့မှတ်ချက်ပြုကြတာကတော့ကျွန်တော်တို့ဒီ vision ရတော့ငယ်ကိုကောင်းပါတယ်ဒါပေမဲ့တကယ်လက်တွေ့အကောင့်တွေပေါ်ဆောင်ဖို့အများကြီးလိုနေအောင်လားလို့တော့ကျွန်တော်ရှင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်တို့အားလုံးကဒီနေ့ Federal Democracy ပြောင်းစုတည်ဆောက်ဖို့ကျူပန်းဆောင်ရနေကြတာဖြစ်တယ်ဒါကြောင့် Federal စောက်ရင်းမှာအတားစီပေါ့အဖူထစ်ဖြစ်နေတယ်ကျွန်တော်တို့ဘုံရန်သူပေါ့အာဏာသိမ်းစစ်တပ်ကိုကျွန်တော်တို့ကတော်လန်တိုက်ခိုက်နေတာဖြစ်တယ်ဒါပေမဲ့အခုကျွန်တော်တို့ပြည်နယ်အားလုံးတိုင်းဒီတိကဟန်ကျက်ညီညီပေါ့အကောင့်တွေပေါ်ကြပြီလားဆိုတဲ့မေးခွန်းကကျွန်တော်တို့တွေ့ရှိတယ်ဒီကရနီပေါ့နော်ချင်းစကိုင်းမကွေးတို့မှာဆိုအများဆုံးလူတို့တွေကမတရားတပ်ဖြတ်ခံရတယ်ဒီ OA နေလဲအများဆုံးပျက်စီးကုန်တော့ပေါ့နော်ဆိုဒီတိုင်းပဲကျွန်တော်တို့ကရှေ့ဆက်ပြီးတော့မှတစ်ဖွဲ့တစ်မျိုးတယောက်တစ်မျိုးစီနိုင်ငံရေးပြူဟာတွေချမှတ်မယ်နောက်ပြီးတမျိုးစီကောင်းတယ်ပေါ်ကြမယ်ဆိုရင်တော့ကျွန်တော်တို့အတွက်ကတော့နင့်နာဆုံးရှုံးမှုကတော့အကြီးကြီးဖြစ်တယ်ဆိုတော့ဆရာနာရှင်လက်အောက်မှာတရားဖိနှိပ်ခံခဲ့ရတာကျွန်တော်တို့နှစ်ပေါင်း80ကျော်ပါပြီဆိုတော့ဒီ federal concept ရဖြစ်တဲ့ကျွန်တော်စူပေါင်းကောင်းဆောင်မှုစူပေါင်းဆောင်ရွက်မှုဘုံဘောဒါချမှတ်ပြီးတော့ကောင်တယ်ပေါ်ကြဖို့လိုအပ်တယ်ဆိုတော့အဲ့ဒီဘုံဘောဒါချမှတ်ဖို့ platform ကလည်းပြန်မလဲဆိုတာကိုကျွန်တော်အားလုံးကစဉ်းစားကြဖို့လိုပါလိမ့်မယ်ဆိုတော့တော်လန်ရေးအောင်မြင်ရင်တော့ federal democracy တည်ဆောက်နိုင်ရင်တော့ဒါလဲငါတို့နဲ့ဆိုင်နေငါတို့အခွင့်ရေးပါပဲလို့ပြောကြမယ့်လူတွေကတော့အရင်ဆုံးပြောမယ့်လူတွေတော့ရှိလာမှာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်အနေနဲ့မှတ်ချက်ပြောရရင်တော့တက်ဆိုင်သူအားလုံးကကျွန်တော်ဟန်ချက်ညီညီနဲ့နော်ဒီဆရာနာရှင်ကိုတွန်းလှန်ကြမယ်ဆိုလို့ရှိရင်တော့ကျွန်တော်2022ခုနှစ်ဟာတော်လှန်ရေးအောင်မြင်တဲ့
နှစ်ဖြစ်လာမှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ကတော့အဲ့လိုလေးပဲတိုက်တွန်းမှတ်ချက်ပေးလို့ပါတယ်ဟုတ်ကဲ့ပါဆရာအခုလိုအချိန်ပေးပြီးတော့ဖြေချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာ